ลังเวมีลาบ้านี่ลีมาเปียไปจีเนี่ยช่างยาลีอาจารย์โออนุตมีดีอัดแบบนั้นดีไม่มากูเจเนี่ยไม่มากูเจเลยงารู้ว่าเราตั้มชิฟูอารมณ์แบบชูจ้าเลยดีไม่มากูจัดตาดีช่วยนี่อัดตัวจังมูลบ่เนาะเส้นยินยาเลยตุ้มชีไอ้ข้าจารอจมารู้ก้าดีอาจารย์ลีเนี่ยปัตตาบีโรดีนี่มาเปียไปตัวมาบ่เนาะไอ้เชื่อหูจงอันนี้เนี่ยก็มาเลี้ยวเปียไปจีน่าเลยสิโรอันนู้นแต่มีดีมาสุดดูเชนจว่ารู้เดียบลุงโยมมาจ่าเลยสุดเชนไม่มากูรูปย่อไรเดสุดเชนมุ้ยงารู้ว่าองารู้ว่ายูยูมุ้ยอะมาหอบูเคยมุ้ยดามูรูงารู้ไม่มากูก็ไม่ชอบงารู้ไม่มากูว่ามาเจตัวอู้ปมแม่เมย์บอกไอ้ลุงโยมชี้เลยบอกเนาะไอ้ข้าจ่ารู้จว่าการที่มาพาเลี้ยวทับีปุ๊บย่าไปจีน่าเลยสุดเชนทีนี้ไม่มากูจัดตายย่อยอะไรอาจารย์ยี่ลีเนี่ยปัตตาบีอะไรทับีปุ๊บย่าไปจีน่าบอกเนาะยูยูมุ้ยมาละเคยมุ้ยมาละไอ้นางเดบีพี่ตาละเนาะอภิโอริโอพี่ลาสวายเนี่ยปัตตาบีอะไรที่มาปุ๊บย่าไปจีน่าไอ้ข้าจ่ารู้จมารู้ที่ไม่มากูจัดตายย่อยอะไรสุราคายูยูเวมุ้ยมุ้ยเคยเวมุ้ยมุ้ยจมารู้ย่อยอะไรจีน่าอ่ะดูๆเว้ยถ้าแม้ตะคู่บ่เนาะโยโย่มวยเนี่ยตัวก็တော့ဒီมวยแลนจองอ่ะနေပြီးတော့แม่มะโกว่าနေပြီးတော့ถั่วตาဖြစ်တဲ့အတွက်ကြောင့်မို့လို့တော့ तू อ่ะဒီแม่มะโกအဝแม่มะโกအဝကတချို့ပြက်စီးသွားတယ်ဗောနော်ခလေးကထွားတယ်ဆိုလို့ရှိရင်ဒီแม่มะโกအဝကပြဲသွားတာမျိုးတွေရှိတယ်เนาะအဲ့လိုမျိုးတွေရှိတယ်အဲ့ဒါကိုပြန်ပြီးတော့ထုတ်ကြရတယ်ဗောနော်အဲပြီးသွားလို့ရှိရင်အဲကျမတို့ဒီကိုဝူဆောင်းလိုက်ပြီးဟေးဆိုတာ ਨੇ ဘာဖြစ်လဲဆိုလို့ရှိရင်အဲဒီကလေးရဲ့ weight ပေါ့နော်ဒီကလေးရဲ့ weight ကို6လမှာ6လလောက်ထိ6လလဲ10လဖွာတာဖြစ်တဲ့ကြောင့်မို့လို့6လလောက်အထိကိုဒီကလေးရဲ့ weight ကိုဒီတင်မဆုံကြွက်သားတွေကတောက်ခံပေးထားရတာဖြစ်တဲ့အတွက်ကြောင့်မို့လို့လေကလေးမွေးပြီးသွားတဲ့အချိန်မှာဒီမိမကူကြွက်သားတွေနော်ဒီတင်မဆုံကြွက်သားတွေကယော်ရဲတာကိုဖြစ်တယ်ပြောကြလို့ရှိရင်နောက်တစ်ခုဒီတစ်ချက်ချောက်လည်းဖြစ်တယ်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျမတို့ဒီမွေးလန်းဆောင်ပေါ့နော်မွေးလန်းဆောင်အဲမိမကူအဝဆိုတာကဒီခလေးထွက်ဖို့အဝဆိုတာက 2.5 2.5 cm ပဲရှိရဒါပေမဲ့ခလေးရဲ့ခေါင်းက10 cm ဖြစ်တာဖြစ်တဲ့အကြောင်းမို့လို့ဒီလိုမျိုးခလေးမွေးတော့မယ်ဘိုက်နာလာပြီဟေ့ဆိုတဲ့အချိန်မျိုးမှာဘာဖြစ်လာပြီလဲဆိုလို့ရှိရင်ကျမတို့ခန္ဓာကိုယ်ကနေပြီးတော့ဒီအဲကြွက်သားတွေပေါ့နော်ဒီမွေးလမ်းကြောင်းမှာရှိတဲ့ကြွက်သားတွေ rabbit muscle တွေကိုအဲယော်ရဲသွားဖို့အတွက်ဆိုပြီးတော့ခန္ဓာကိုယ်ကအလိုအလျောက်ဟော်မုန်းတစ်မျိုးထုတ်ပေးတယ်အဲ့ဒီအချိန်မှသာလေဒီကြက်သားကြီးကရော့ရွဲပြီးတော့အဲဆွဲလို့ဆန့်လို့ရနေတာဖြစ်ကြအောင်မို့လို့ဒီကနေပြီးတော့ခလေးထွက်လို့ရတာအဲ့ခါကျတော့ခွဲမွေးတဲ့သူမှကြတော့ငါတို့ကဒီအပေါက်ကနေပြီးတော့မထွက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ငါတို့ကမကျဲဘူးလားဆိုတော့မဟုတ်ဘူးဒီဘိုက်နာလာပြီးဟေ့ဆိုလို့ရှိရင်တော့အဲကျမတို့ဒီခန္ဓာကိုယ်ကနေပြီးတော့ဒီဟော်မုန်းတစ်မျိုးကထုတ်ပေးတယ်ခလေးထွက်သွားတာနဲ့မထွက်သွားဒီအပေါက်ကနေပြီးခလေးထွက်သွားတာနဲ့မထွက်သွားတာပဲကြွားတယ်အဲ့ခါကျတော့ကျမတို့ကိုအဲခွဲမွေးတဲ့သူအနေနဲ့လည်းဒီအဲ private muscle private muscle ကြွက်သားတွေကယော်ရဲတယ်ခုနပြောသလိုမျိုးပဲကိုဝင်ဆောင်လိုက်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအဲကိုဝင်ရဲ့ weight ကိုတင်မဆုံကကြွက်သားတွေကတောက်ခံထားရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမိမကူကြွက်သားတွေကယော်ရဲတယ်ကျမပြောတဲ့အထဲမှာမိမကူကြွက်သားယော်ရဲတယ်လို့ပြောပါတယ်နော်အဲမိမကူဒီအဝတချို့ကကြတော့ဘယ်လိုမျိုးထင်ကြလဲဆိုလို့ရှိရင်เออเปลี่ยนပြီးတော့ချုပ်လိုက်တာပဲပေါ့เนาะခလေးမွေးပြီးသွားတယ်အချိန်မှာကျမတို့ပြန်ဒီမိမကူကိုချုပ်လိုက်ကြတယ်ချုပ်လိုက်ကြတဲ့အချိန်မှာเออချုပ်ပြီးသွားပြီဆိုလို့ဆိုရှင်တင်းတင်းရင်းရှိသွားပြီလို့ထင်လိုက်ကြတယ်အမှန်တကယ်ဆိုလို့ရှင်เนาะကျမဒီမှာအဲ့ဒီအကြောင်းလေးကိုဒီညတတိဆရာလေးပြောပြပေးချင်တာပေါ့เนาะဒီเออအဝကိုကျမနမူနာလေးတစ်ခုပြောပြမယ်အဲ့ကျမပေးတဲ့နမူနာလေးကเออထင်တာမြင်တာလေးရှိအောင်เนาะနည်းနည်းလေးစကားလုံးလေးတွေကတချို့ဟာတွေကြမ်းသွားတယ်ဆိုလို့ဆိုရှင်နည်းနည်းတောင်းပန်တယ်ကျမတို့ကဒီလိုမျိုးဒီမှာဒီအဝရှိတယ်နော်ဒီအဝရှိတယ်ဒီအဝရဲ့နောက်မှာကျမတို့မိမကူလမ်းချောင်းဆိုတာရှိမိမကူလမ်းချောင်းပြောဆိုမွေးလမ်းချောင်းပေါ့မွေးလမ်းချောင်းဆိုတဲ့အတိုင်းတာကတအိမ်မရောက်ခင်ကြားထဲမှာရှိတယ်လေနော်ရှိတယ်ဆိုတဲ့အခါကျတော့ကျမတို့ကဒီအဝကိုချုပ်လိုက်တယ်ကွာဒီအဝကိုချက်လို့ဒီအဝကတော့တင်းရင်းသွားတာမှန်တယ်ဒါပေမဲ့ရော်ရဲသွားတာကဒီမွေးလမ်းချောင်းမှာရှိတဲ့ကြွက်သားတွေကရော်ရဲသွားတာအဲ့ဒီမွေးလမ်းချောင်းမှာရှိတဲ့ကြွက်သားတွေကရော်ရဲသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ဆက်တွဲဘာဖြစ်နိုင်လဲဒီအဝါပဲကျင်းသွားတယ်ဒီအဝါကိုချုပ်လိုက်တာဖြစ်တဲ့ကြောင့်မလို့ငါတို့ကပုံမှန်ပြန်ဖြစ်သွားပြီအဲခွဲမွေးထားတာပဲငါတို့ကဘာမှမဖြစ်ဘူးဆိုပေမဲ့ဟုတ်တယ်ဘာမှမဖြစ်ဘူးဒါပေမဲ့ဒီအဝါကကြက်နေုံနဲ့မပြီးဘူးကျမတို့ကိုဝင်ဆောင်လိုက်တယ်ဟေ့ဆိုလို့ရှိရင်ယော်ရွဲသွားတာဒီအတွင်းပိုင်းမှာရှိတဲ့ကြွက်သားတွေကယော်ရွဲသွားတာအဲ့ဒါကြောင့်မလို့အဲ့ဒီကြွက်သားတွေယော်ရွဲသွားရင်နောက်ဆက်တွဲဘာတွေဖြစ်မလဲဆိုလို့ရှိရင်
အမျိုးသမီးတွေအနေနဲ့တိမ်ကြတာတွေဖြစ်မယ်ပြီးရင်စီမထိန်ထိုင်တာတွေဖြစ်မယ်เนาะပြီးသွားလို့ဆိုလို့ရှိရင်နောက်တစ်ခုကစီလန်းချောင်းမကြခဏပိုးဝင်နေဆိုတာတွေဖြစ်လာတာအဲ့ဒီခါကျတော့ကျမတို့ကဆွမ်းနာပြောသလိုမျိုးပဲမိမကိုကျင်းဒီပဲဖြစ်ဖြစ်ကျဲဒီပဲဖြစ်ဖြစ်တော့ငါတို့ကခလေးမွေးပြီးသွားလို့ပြန်ချုပ်ထားတာပဲငါတို့ကရိုးရိုးပဲမွေးထားတယ်ငါတို့ကခွဲမွေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမိမက်ကောပုံမှန်တိုင်းပဲဟေ့ဆိုပေမဲ့လေဆောနာကပြောသလိုမျိုးအဓိကအရေးကြီးတာကဒီမွေးလမ်းကြောင်းမှာရှိတဲ့မိမက်ကိုအတွင်းပိုင်းကြွက်တာဒီတန်မာနေဖို့ကအမျိုးသမီးတယောက်တော့အရန်အရေးကြီးပါတယ်အဲ့ဒီအတွင်းပိုင်းကြွက်တာဒီရော်ရဲရင်ဆောနာကပြောတယ်စီမထိန်ထိုင်တဲ့ပြဿနာတွေတအိမ်ကြတဲ့ပြဿနာတွေဆိုတာကိုဖြစ်တယ်ဒါကတော့အိမ်တော်တွေတွေအတွက်ကိုတစ်ချက်ပြောပြတာပြီးသွားလို့ရှိရင်နောက်တစ်ခုအခုနောက်ပိုင်းမှာဆိုလို့ရှိရင်အိမ်တော်မရှိတဲ့အပြိုလေးတွေအနေနဲ့လည်းတအိမ်ကြရဲဆိုတာတွေကိုဖြစ်လာရတယ်ပြောလို့ရှိရင်ဒီမိမက်ကိုကြွက်သားတွေရော်ရဲတယ်ဆိုတာတွေကိုဖြစ်လာရတယ်အဲနော်ပြီးသွားရင်စီမထိန်နိုင်တဲ့ပြဿနာတွေကိုဖြစ်လာတဲ့အခါကျတော့တို့တွေကအိမ်တော်မရှိဘဲနဲ့ဘာလို့ဖြစ်တာလဲဘာလို့ဖြစ်တာလဲဆိုတဲ့အခါကျတော့ကျမတို့ဆောနာဒီလိုမျိုးထိုင်ပြီးတော့အလုံးလောက်ကားတဲ့သူတွေဒီလိုမျိုးတောက်လျှောက်ထိုင်ပြီးတော့အလုံးလောက်ကားတဲ့သူတွေအဲ့ဒီမှာမှကျမတို့ဒီလိုမျိုးခြေတော့တစ်ခုပေါ်တစ်ခုချိတ်ပြီးတော့ကြကြနေတဲ့သူတွေဆိုလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်ဒီမိမက်ကိုကြွက်သားတွေကိုဖိထားတာဖြစ်တဲ့အတွက်ကြောင့်မို့လို့လေဒီမိမက်ကိုကြွက်သားတွေကရော်ရဲတာကိုဖြစ်စေတယ်ပေါ့နော်ပြီးတော့ဝရတဲ့အမျိုးသမီးတွေဆိုလို့ရှိရင်လည်းထို့နည်းလည်းကောင်းပါပဲနောက်တစ်ခုကကြတော့အသက်30ကျော်အသက်40ဖြစ်သွားတဲ့အပြိုကြီးတွေအနေနဲ့ဆိုလို့ရှိရင်လည်းအိမ်တော်မရှိတဲ့အပြိုကြီးတွေအနေနဲ့ဆိုလို့ရှိရင်လည်းအသက်အရွယ်အရှာကျမတို့အက်စတရိုဂျင်ဟော်မုန်းလျော့သွားတယ်ပြောရရှင်40ကျော်သွားပြီဆိုလို့ရှိရင်ဟိုဘက်မှာသွေးဆုံးမှုအတွက်ကိုနီးသွားတာဖြစ်တဲ့အတွက်ကြောင့်မလို့သွေးဆုံးချိန်ကာလမှာလည်းဒီလိုပြဿနာတွေကကြုံရတယ်အဲ့ဒီခါကျတော့ကျမတို့အရင်တော့အသိထားခဲ့မယ်ဒီလိုမျိုးပြဿနာတွေတအိမ်ကြတာတို့เนาะပြောရလို့ရှိရင်စီမထိန်နိုင်တာတို့ပြောရလို့ရှိရင်ဒီလိုမျိုးမိမက်ကိုကြွက်တာရော်ရဲတယ်ဆိုတာတွေကအိမ်တော်တွေတွေပဲဖြစ်တယ်အပြိုတွေဖြစ်တယ်ဆိုလို့ရှိရင်ဟေးအပြိုဖြစ်ပြီးတော့ဖြစ်လားပေါ့အဲအဲ့လိုမျိုးတွေရှိတတ်ကြတယ်အမှန်တကယ်တော့ကျမတို့ရဲ့နေထိုင်စားသောက်မှုကြောင့်မို့လို့လေဒီလိုမျိုးတွေဖြစ်ပါတယ်ဒါလေးကကျတော့ကျမဒီကြောင်လေးကိုထပ်ပြီးတော့ပြောပြပေးတာပါအဲအရှိမလဲဗီဒီယိုတွေတင်ခဲ့တယ်ပေါ့เนาะဒါပေမဲ့အများစုကကျတော့လာပြီးတော့အဲမေးကြတယ်ထင်ပါအဲအသက်တချို့ဆိုလို့ဆိုရင်အသက်20အလောက်ကလေးတွေနဲ့28လောက်ကလေးတွေနဲ့ကိုတအိမ်ကြတာမျိုးတွေလည်းရှိတယ်ပေါ့နော်တချို့ကြတော့အဲသူတို့အသက်ငယ်ငယ်လေးပဲရှိသေးတယ်အဲကလေးမမွေးရသေးဘူးအိမ်တော်ပြုတ်တယ်အသက်30လောက်ပဲရှိသေးတယ်အိမ်တော်ပြုတ်တာမကြသေးတဲ့အချိန်မှာဒီလိုမျိုးဟာတွေဖြစ်တယ်ပေါ့နော်အဲဆိုလို့ရှိရင်ဘာကြောက်လဲပေါ့ကျွန်မဆွမ်းနာကပြောသလိုမျိုးပါပဲဒီလိုမျိုးမိမက်ကိုပြီးတော့ရင်နောက်တစ်ခုကကြတော့အမျိုးသားနဲ့ဆက်ဆံတယ်ဆိုလို့ဆိုလို့ရှိရင်ဆက်ဆံတာများတယ်ဆိုလို့ရှိရင်မိမက်ကိုကကြေသွားလာပေါ့အဲ့ဒါကကြတော့ကျွန်တော်ဒီမိမက်ကိုအဲထဲမှာရှိနေအဓိကကကြွက်သားတွေကသူ့ဟာနဲ့သူကြုံနိုင်ဆန်နိုင်စွမ်းအားတွေကရှိနေတယ်ဆဲတွေကလည်းအစ်စ်ပြန်ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့တော့ဒီဟာတစ်ခုထဲချောက်တော့ဒီလိုမျိုးမိမက်ကိုကြွက်သားတွေကရော်ရဲတာအောင်မဖြစ်ဟုတ်ပါတော့ဒီတခုထဲချောက်ပြတော့မဟုတ်ပါဘူးဆောနာပြောတယ်ဟော်မုန်းနေအဲချိန်ဆက်ဖြစ်တဲ့ကာလတွေရှိလာမယ်ပြောရှင်အက်စတရိုဂျင်ဟော်မုန်းရောတာတွေရှိမယ်အဲသူကထိုင်ပြီးတော့အလုပ်လုပ်ကြတာမျိုးတွေပေါ့နော်ထိုင်ပြီးလုပ်တဲ့အခါမှာလဲကျမတို့က6တောက်တစ်ခုပေါ့တခုဆင့်ပြီးတော့အကြာကြီးထိုင်တာမျိုးတွေဆိုလို့ရှိရင်လဲဆောနာကပြောတာမျိုးတွေကိုဖြစ်တတ်တယ်ပေါ့နော်အဲဒီလိုအခြေအနေတွေချောင်းမှုလို့လဲဖြစ်တာတွေရှိပါတယ်အဲ့ခါကျတော့အခုအဲကျွန်မပြောပြချင်တာကတော့အိမ်တော်ကလေးမွေးထားတဲ့သူတွေကလည်းငါကရိုးရိုးမွေးထားလို့အဲဒီလိုမျိုးဖြစ်တာအဲငါခွဲမွေးထားတာဖြစ်တဲ့တကြောင်မလို့မဟုတ်ဘူးကျွန်မပြောပြချင်တာကကြတော့ကျွန်မတို့ဒီမိမကူဆိုတာကအဲဒီအဝါကိုပဲသွားကြည့်လို့မရပါဘူးအမျိုးသမီးတယောက်တည်းကျမ်းမာကြီးဆိုတာကအမျိုးမွေးလန်းမှာရှိနေတဲ့ဒီမိမကူကြွက်သားတွေတင်းရင်နေမှဒါလည်းအမျိုးသမီးတယောက်တည်းတကယ်ကိုကြမ်းမာတာပါအဲ့ခါကျတော့ကျွန်မဒီမှာဗာလေးကိုထပ်ပြီးပြပြပေးခြင်းလဲဆိုလို့ရှိရင်ကျွန်မတို့ဒီမိမက်ကိုကြွက်သားတွေတင်းရင်မှုရှိလားမရှိလားငါပုံမှန်မဲလားယော့နေလားအဲဆိုတာလေးကိုအပြိုတွေပဲဖြစ်ဖြစ်အိမ်တော်တွေပဲဖြစ်ဖြစ်ကိုယ်ဟာလေးနဲ့ကိုဆန်းလို့ရတဲ့နီးလေးကိုအရင်ဆုံးပြပြပေးမယ်ပေါ့နော်အဲ့ဒါဘယ်လိုမျိုးလဲဆိုလို့ရှိရင်เนาะအဲကျွန်မတို့ကိုဟာနဲ့ကိုပါတာကိုမျက်လုံးနဲ့ကြည့်ပြီးတော့စမ်းတက်လို့ရတယ်ဒီမိမက်ကိုနှာခမ်းသားတွေမှာအတွန်းအခေါက်တွေညားနေလားပေါ့အဲအဲ့လိုမျိုးအဲတင်းတင်းရင်းရင်းမရှိတော့ဘဲနဲ့အတွန်းအခေါက်တွေညားနေတယ်ဟေ့ဆိုလို့ရှိရင်လည်းဒါကမိမက်ကိုကြွက်သားတွေရော်ရဲနေတယ်ပုံစံကိုပြရတယ်ပြီးသွားလို့ရှိရင်နောက်တစ်ခါကျတော့ဗာလဲဆိုလို့ရှိရင်ကျမတို့ဒီထိုင်လိုက်ပါထိုင်ပြီးသွားပြီဆိုလို့ရှိရင်ဒီမိမက်ကိုအဲဒဲကို
ละเลทจีบาละเลทไปตัวเป็นตัวเชื่อมารู้ที่ตัวเองไปจวดตาที่เนี่ยที่เล่นเนี่ยที่ลาวไปตัวเราตัวเชื่อมารู้ขณะเนี่ยท่าจีบาเนี่ยท่าอะไรเดียเชื่อมาอดีที่ละกาเต้นเจ้ามูที่ละคลีกาเต้นเจ้ามูชีตัวอะไรเดี๋ยวเราเชื่อไปแล้วได้ได้เราที่โอ้ลุงมูที่เนี่ยจะเจอชีเล่บ่ไอ้ลุงมูเลยจีบีรอกูสันตลุยาบาร์เลยถ้ากูบาร์เนี่ยกูสันตลุยาเลยนี่เลยบ่เนาะอดีมามาจีมารู้กูก็ซีมาเทนไทยนาดิพี่ลาบีกูยังไม่แม่กูแล้วจะเอาไม่แม่กูยังจะตายดีกว่าที่ไม่มีชีวิตอบูน้องพี่ว่าดูเช่นซีมาเทนไทยนาดิพี่ลาเลยซีดีขนาดตัวอะไรพี่ว่าดูเช่นอัศวินฮอร์โมนย่อราพี่เดียตัวจามูลซีแล้วจะเอาเนี่ยมาจากขนาดปูเวนเนตุดิชิเม่น้องพี่ว่าดูเช่นแต่ชั่วคลีมวยท่าได้เลยคว้ามวยท่าได้ส่วนน้ำมาเวแต่ชั่วมาดิสูรเช่นชีเดบอนะคลีต้องยังมวยท่าได้คว้ามวยท่าได้เวถ้าเป็นแบบพี่เลยที่ไม่แม่กูก็ทายไล่ทายไล่เดชเชมิวมาเลี้ยทวดดามิวดิชีเลยพี่ดาวสุดดูเช่นที่มิวตาเนี่ยอุดรุนีเดชเชมิวมาขันซาลุมาจ้าดามิวดิชีเลยบ่เนาะอุดรุนีเชลาบีเฮโซลูเช่นเนาะบาลูกามเลสโลเช่นจมารูที่เต็มส่งเนี่ยปัตตาเดลิจิงานีลงไปพี่ดาวสุดดูเช่นไอ้นี่เนี่ยเลยที่ไม่มาบุเนี่ยปัตตาเดลิจิงานีเลยลงไปลุยาบาร์